ဟိုမှာလူတယောက်လာလူလိုက်အန်တီကိုမပတ်ရအောင်သမီးလေးတော့အန်တီကဥပုသ်ဆောက်ပြီးပြန်လာတာဟောဥပုသ်ဆောက်ပြီးပြန်လာအေးလိမ့်ပါတယ်ညောင်းမင်းတို့ကမပတ်ရအောင်လို့ပြောရလေမပတ်ရလေပတ်ဘယ်လိုလဲမဆုံးမဖမဆုံးမတယ်ဘလို့အောက်တန်းသားခလေးလဲလူကြီးကဥပုသ်ဆောက်ပြီးပြန်လာပါတယ်ဆိုတော့ဟမ်နားမလဲကြဘူးဟမ်သိရမလို့ပဲဥပုသ်ဆောက်ပြီးပြန်လာဆိုတော့နည်းနည်းမှကိုချင်းစာသိမရှိဘူးအောက်တန်းသားခလေးတွေဖိDon't let go.